ပေးသွားမှာဖြစ်ပါတယ် ကဲမင်းသမီးချောချောလေးမင်းသားချောချောလေးနဲ့တင်ဆက်တော့မှာဖြစ်ပါတယ် အားလုံးပဲ ready ပဲလား အားလုံး ready ပဲလားလက်ခုပ်တံများနဲ့ကြိုးစိုးပေးကြပါဦးခင်ဗျာ ကျေးဇူးပါသိလားလေနည်းနည်းလေးအများကြီးပဲမချင်လို့ရောဒီရောက်ပါဘယ်နှစ်ယောက်များနှစ်ယောက်We